ဘာကြီးကြိုက်လာတာတော့ မသိဘူးကိုမထွန်းရတွေ့လို့ကြိုက်တာတခင်ကြိုက်လို့တော့ကောင်းတယ်ပြဿနာရှိနေတယ်ကြိုက်ဟုတ်လား ကြိုက်ဘူးမကြိုက်ဘူးသွားသူများဟာတွေတော့ပြန်ထားစမ်း ဟောတခင်ကလည်းတွေ့မှအများကြီးပဲဒီတစ်ခုပြောက်သွားတာတော့သူတိမှာမဟုတ်ဘူးဒီနေ့တကောင်မှမစားသေးဘူးကွာဘာဒီစားလဲဒီနားလေးအရေးရတယ်ခဏလောက်နားအောင်မှဒီပင်မှာရုပ်ကစိုးတွေပါရှိလားမသိဘူးဟုတ်တော်ရှိမဟုတ်တော်ရှိတိုင်တယ်ကြည့်အောင်မှအရှင်ရုပ်ကစိုးနာမည်ကျွန်တော်ဘိုက်ဟာဆူတော့မတော့သေးဘူးတန်းပြေးတာဟေး Oh my god တခါမှမကြုံဘူးငါစားကျင်နေတဲ့တမင်ကိုတန်းချပေးတယ်ကြည်စမ်းငါကောင်ကတော့မယုံနိုင်ဘူးကွာဘယ်ကြလာမှမသိဘူးကြတော့ကြလာတာပဲ Okay ဒီဆူတောင်းပြေးအပင်အကြောင်းရွာတွေကတခြားချင်းသေးတွေသိအောင်ငါတော့ပြောပြမယ်အဲ့လိုလည်းမဖြစ်သေးဘူးငါမျိုးတွေအကြောင်းငါပဲသိတယ်သူတို့သာသိသွားရင်အပင်ကအမြင့်တောင်ကြာမှာမဟုတ်ဘူးအဲ့တော့ဒီနေ့တမင်တကောင်တိုင်းရှိုးလေးလာဆူတောင်းပြီးတော့ပဲစားတော့မယ်ဒီနေ့တော့ဒီလောက်ပဲဘယ်သူမှပြန်မပြောပြနဲ့နော်